ဒီနေ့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 
ပညာဝရိယဆောင်အားထုတ်ကြောင့်မိမိတို့လူလာအတောင်းတဲ့ပန်းစီရဲ့မြန်တို့အတော်ကိုချင်းနာရင်တည်ရင်တရားတို့ကင်းရင်ရဖြစ်တော်မဟုတ်ဘုံနိဗ္ဗာန်ကိုမိမိတို့အားထုတ်ဆဲအတုရတံဖြစ်သောဒါနသီလစေရနာကံနှင့်တကဝဝိပဿနာဉာဏ်သည်လင်းမြန်သောမဲ့ဉာဏ်သို့ကျေဆွပြီ၍နိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ပညာဖြန့်ဖြန့်သီလနှင့်တောင်းလျက်အဟံပါတိ။အဟံပါတိ။ဒီကေတိနာမနဝေနိတာတမနကံဥဘောဓာသီလံဓမ္မယာသာမိနုကံကတဝါသီလံဒေတာမိဗန္တိဒုတိယံမိအဟံပါတိ။ဒီကေတိနာမနဝေနိတာတမနကံဥဘောဓာသီလံဓမ္မယာသာမိနုကံကတဝါသီလံဒေတာမိဗန္တိဒုတိယံမိအဟံပါတိ။ဒီကေတိနာမနဝေနိတာတမနကံဘောဓာတိလံဓမ္မယာသာမိအနုကံကတဝါတိလံဒေသမိဗန္တိသာပါဠိလိုတိလတောင်းတယ်မြန်မာလိုထပ်တောင်းကြမယ်တိတော်အာတိတော်အာသင်္တနာသင်္တနာဘောဓာတိလပြေတော်မူပါဗျာဘောဓာတိလပြေတော်မူပါဗျာသာမောဝဓမိတံဝတိထအာမဘန္တိလာရှိယနမောတန္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတန္တဗဂဝတောမြန်မာလို့ရှိဖို့ကြမယ်သစ္စာလေးတန်သစ္စာလေးတန်ဘုရားမံကိုဘုရားမံကိုဆရာမကိုဆရာမကိုဘုရားဘုဖြင့်ဘုရားဘုဖြင့်မြင်ပေတတ်မြင်ပေတတ်ဘုရားမြတ်အာဘုရားမြတ်အာသုဘရဝါဤဘုရားသုဘရဝါဤဘုရားဓမ္မတရဏံကေသာမိဓမ္မတရဏံကေသာမိသံဃံတရဏံကေသာမိဘုရားတရဏံကေသာမိဓမ္မတရဏံကေသာမိတတိယံဘိဗုဒ္ဓံတရဏံကိသာမိဒုတိယံဘိဓမ္မံတရဏံကိသာမိဒုတိယံဘိသံဃံတရဏံကိသာမိဒုတိယံဘိဗုဒ္ဓံတရဏံကိသာမိဒုတိယံဘိဓမ္မံတရဏံကိသာမိဒုတိယံဘိသံဃံတရဏံကိသာမိတတိယံဘိဗုဒ္ဓံတရဏံကိသာမိတတိယံဘိဓမ္မံတရဏံကိသာမိတတိယံဘိသံဃံတရဏံကိသာမိတတိယံဘိဗုဒ္ဓံတရဏံကိသာမိတတိယံဘိဓမ္မံတရဏံကိသာမိတဏ္ဍရဏံကိသာမိ။တဏ္ဍရဏံ၃ပါးကိုပါဠိတို့ပူဇော်တယ်၊မြန်မာလိုပူဇော်ကြမယ်။ဖယားကိုလည်းဖယားကိုလည်းဖယားကိုဝဲဖယားကိုဝဲငိုးကြွယ်ငိုးကြွယ်ဘယ်မကြဘယ်မကြသံသာယသံသာယဖယားကိုလည်းဖယားကိုလည်းဝဲဆွဲစိတ်ဝဲဆွဲအမျက်စီကမိအမျက်စီကဖယားကိုဝဲဖယားကိုဝဲညာကြွယ်ညာကြွယ်ဘယ်မကြသံသာယသံသာယဖယားကိုလည်းဖယားကိုလည်းစိတ်ဝဲဆွဲစိတ်ဝဲဆွဲအမျက်စီကမိအမျက်စီက
ယချင်ဘုရားမန်းဆက်ဘုရားတော်တန်တာကဘုရားတို့တတိပောင်းများချမ်းဖေဖေဟောအာယုန်ယူထားကြနမောတိဗုဒ္ဓဝိရတုနမောတိဗုဒ္ဓဝိရတုဗုဒ္ဓသုံးလောကထွတ်တံသဗ္ဗညုတံမြတ်စွာဘုရားဝိရလုံလဝိရိယကြီးမားလာစွာသောမြတ်စွာဘုရားဝိရအာရဘဝိရိယကြီးမားလာစွာသောဗုဒ္ဓရှင်တော်များဖေ ဝိရာလေးသိရင်ကဘာတသိမ်းပါရမီဖြစ်ခြင်းမိတကားလ၆နှစ်ကြောင်းဒုက္ခရစေရန်သူသာမန္တိမစိမ့်သာနိုင်တဲ့ဒုက္ခရစရိယာ၆နှစ်တောင်ကျင့်သုံးတော်မူ၍သဗ္ဗညုတဉာဏ်တော်မြတ်ကြီးကိုရတော်မူခဲ့ပါသောဗုဒ္ဓရှင်တော်မြတ်ဖေယဝိရာရမလုံလယမိမိတဏ္ဍဲမှာတထောင်ကကိရိသဝုဒအနန္တဥပ္ပစီယံတွင် ကြည်မာသောလုံလဝရိယတို့ပင်ထူထောင်ကားကြင်ကြောင်ပွားများအာတုတော်မူခဲ့ပါသောဗုဒ္ဓရှင်တော်မြတ်ဖေယ။ဒီရှင်တော်မြတ်ဖေယအာမယမကံလုံလဝရိယတရားကိုရှိဆောင်ထားရေးကြိုးစားအာတုရဲ့ရှိကြပါပဲကုန်သောသာတော်သမီးတော်ဖျားရွယ်တော်တို့သည်နမောကာယဝစီမနောအချင်းရဲ့ဣဇလိညွညွလက်စုံမူကာရှီခိုးဥညွကြပါတော်သည်မြတ်စွာဘုရားဖေယ။ ဒီသနာတော်ဟာဘုရားရှင်အားအရှင်သာရိပုတ္တရာပူဇော်တဲ့ခါထားစကလုံးလေးဖြစ်တယ်။ရှင်သာရိပုတ္တရာဟာသစ္စာဘုရားရှင်ရှိတော်မူတဲ့နေရာကိုလည်းဘယ်နေရာရောက်ရောက်ဥက္ကံပြုပြီးအင်းကြီးတယ်။ရရှိတော်မူတဲ့နေရာကိုဥက္ကံပြုပြီးတော့ဥက္ကံထားပြီးတော့ ဒီဒီနာတော်တို့အမြဲတမ်းရွတ်ဖတ်ပြီးပူဇော်လေးရှိတယ်။နမောတိဝိရဘုဗ္ဗတ။နမောတိဗုဒ္ဓဝိရထု။စိတ်ထားမှာဆင်းရဲဘောမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရား။ဒီသင်ရှင်းတဲ့ကဘာတသိရှင်းတဲ့ကဘာတဆယ်၆သိင်းကဘာတသိလူနဲ့မလူနဲ့မပြောင်းမနဲ့နှိုင်းလို့မရတော့အောင်ဖြစ်ပါရမီသံဃာကြီးမလေးထားဖြစ်နေတာ။ တပည့်ညီတော်ညာကြီးရဖို့အတွက်ဟိုးဘုရားမြတ်စွာဘုရားချင်းရှိတော်ရင်မှာပုံမိတာဘဝတော့ငါပဲစပြီးတော့ဖြာရင်းရတဲ့နေရာစပြီးတော့ချစ်ချင်းမနဲ့ဖြစ်တော်မှာပဲဘုရားဖြစ်တော်မယ်လို့အဲ့ဒါလိုကိုတွေ့တယ်တဲ့ဘုရားစုပါနဲ့ဘုရားလောင်းတော့ဆိုဤပံပြီးတော့ဒီတပည့်ညီတော်ညာတော်မယ်ရပြီးတော့ဘုရားတို့တရားဓမ္မတွေဟောမိပြီးနိုင်ဖို့အတွက် မိမိဘဝကိုစည်းခဲ့တဲ့ဘဝတွေဒုက္ခပေါ်မြုံများစွာရင်ဆိုင်ပြီးတော့ဆင်းရဲဒုက္ခခံခဲ့တယ်။တကယ်လို့သာသူဖျက်ဆုမပန်းဘူးဆိုရင်ဘုရားမြတ်စွာဘုရားရှင်မြတ်တော်မှာယဟန္တာဖြစ်နေတဲ့ဘဝရှိတယ်သူက။စံပညာထားတဲ့ယဟန္တာယံယသိကြီးဆိုတော့တကယ်လို့အလိုရှိရင်အဲ့ဒီရှင်မှာအရဟတမညာဘုံညာရမယ်ပေါ့။ ဒါပေမဲ့တတ္တဝါတွေကိုသနာကရုဏာကြီးမှစွာဖြင့်ဩကိုရီးတရားကောင်းကျိုးရဖို့ခုလို့ကြိုးအားမထုတ်ဘုရားမြတ်စွာသာသနာတော်ဤရှိကဘုံပါလက်ထက်ကလည်းစတဲ့တပုထမှာမျိုးကိုအားကျိုးမှန်တွင်ငါဆောင်ရမည်ဆိုသလိုချင်းချင်းဘုရားရှင်များရဲ့နာကျင်ကောင်းတော်မူတဲ့ဘုရားရှင်များတို့ရဲ့ဒီသာသနာတော်ဤတဲ့ငါတို့လက်ထက်ကြမှာမိမိရမှာဖြစ်ဘူး။ ထိတံမှာကြိုးစားမယ်အဲ့ဒါလို့ပေါ့ရှိသည်ဆရာတော်တန်ခါတော်အရှင်မြတ်ကြီးလည်းဥဒံကြည့်တော်မူခဲ့တယ်ရှိကဘုရားလက်ထက်ကလည်းစတဲ့တဘူထမှာညို့ဖို့ရှိတဲ့ဆရာတော်တန်ခါတော်အရှင်မြတ်ကြီးဒီလက်ထက်ကထုံးကန်လာတဲ့တန်ခါတော်ကြီးကငါတို့လက်ထက်ကြမှာမှိမ့်မိရမှာဖြစ်ဘူးတဲ့ထုံးကောင်းတို့ကြောင့်အာကျုံးမှန်တွင်ငါဆောင်ရမည်ဘုရားတန်တော်ဒီပါစေအာကျုံးမှန်တွင်ငါဆောင်ရမယ်ထိတံရှိလ
တတဝါရီဒုက္ခသိမြင်နေကြတယ်ဒီဒုက္ခပေါ်မှာလုံငင်းချမ်းသာကိုရဖို့အတွက်ကိုကိုယ်နဲ့တင်းငါလို့ပြောင်းစုံစားမယ်ဆိုပြီးတော့သူဟာဖျားပြဖို့မကြင်ရဘူးလားကြင်ရဗုဒ္ဓတာစရိယာလို့ခေါ်တယ်ပေါ့နော်
ဖျက်ပြောင်းကျင့်တဲ့အကျင့်ကိုဘာလို့ခေါ်လဲဘုဒ္ဓထသရိယသရိယသုံးပါးထဲမှာဘုဒ္ဓရသရိယဆိုတာဖျက်ပြောင်းကျင့်တယ်သူကိုယ်တိုင်ဒုက္ခနဲ့ညှင်းအောင်ကျင့်တယ်ပြီးပြီဆိုတော့မှဘာလို့လဲညာတဲ့သရိယကျင့်တယ်ဆွေမျိုးတွေပေါ့ဟိုဆွေမျိုးတွေကိုပြန်ရောက်ဖို့အတွက်ဆုံးမပြီးဟောပေးဟောပေါ်မှပြပေးတယ်ပြီးတော့မှလောကတသရိယလောကသူလောကသားတွေညီညာတရားကိုဟောပေးတယ်နော်အဲ့တော့လောကသူလောကသားငြိမ်းချမ်းတရားကိုဟောပြတယ်ဆိုတော့ဒီတရားတွေကိုမဆောင်ပြအချင်းရဲ့အစွမ်းမနေကမ္ဘာလောကကြီးပြန်လာပြီမရှိဘူးလားဟောထိုက်တန်တဲ့ပုဂ္ဂိုလ်စီမှုတရားကရောက်လာတယ်လीဘယ်လိုရောက်လာဘယ်လိုစီရောက်လာလဲထိုက်တန်တဲ့ပုဂ္ဂိုလ်စီရောက်တယ်တရားနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ထံကိုတရားကရောက်လာတာပြထိုက်တန်ရင်တော့မရောက်ဘူးလीမထိုက်တန်ရင်တော့မရောက်ဘူးမရောက်ဘူးရောက်လာရင်ကိုယ်နဲ့မထိုက်တန်တဲ့တွေ့တာယူလို့မရဘူးလက်မပါယူလို့မရဘူးเนาะလက်မပါရင်ယူလို့မရလက်ဆိုတာတရားတရားကိုဆုလို့တယ်တရားပညာဆုလို့တယ်တရားပညာမရှိတဲ့ပုဂ္ဂိုလ်တွေတရားတွေယူလို့ရလားမရဘူးကုသိုလ်ကောင်းမှုကိုယူခွင့်ရတာမရပါဘူးလက်ရှိမှာယူလို့ရတယ်ရှိရှိမှာသွားလို့ရတယ်เนาะလက်ရှိရှိမှာယူလို့သွားလို့ရတယ်အဲ့ဒါလိုပဲကုသိုလ်ဆိုတာတရားတော်မှာတော့ယူတတ်မြင်မှာယူတတ်မှာတတိယလာယူတတ်ရင်တော့ကုသိုလ်တွေအများနဲ့ဖြစ်လာရတာ။မယူတတ်ရင်တော့ကုသိုလ်ကမရနိုင်ဘူး၊မရနိုင်ဘူး။ယဟန်ပိပိလူပြမြေဒီပုဂ္ဂိုလ်မဆိုကုသိုလ်ရအောင်ကိုချက်ဥချက်ချရတယ်။ချက်ဥချက်ဘယ်လိုရမလဲကုသိုလ်တတ်တယ်ငါဘယ်လိုကုသိုလ်တွေဘာလို့မရမလဲ။ဟော။ကုသိုလ်ပြမဲ့လူကလေးတွေကဘယ်လိုပေးရမလဲ။ဘယ်လိုစီစဉ်ရမလဲ။အဲ့ဒါလိုပဲ။ယမုန်းလာလို့ရှိရင်ကုသိုလ်ပြမဲ့အကြောင်းတရားကိုလည်းရှားကြတယ်။ငါဘာလို့ဒီလိုလဲမလဲ။သူဒီမှာဆိုရင်မောရနာလို့ချင်းမြင့်စင်မြင့်တဲ့ကပ္ပတချင်းတို့ဘုရားကနဲ့ဝတ်ဘုရားကိုချီးကိုပုရဏုဒ္ဓိပွားများဓမ္မတန်ခါတို့ဒီပွားများပြီးတော့သာဂနုဒ္ဓိလည်းပွားရတယ်သာဂနုဒ္ဓိဆိုတာကိုလူတန်းတာတွေပြန်လည်းပြီးပါလို့ရတယ်အောက်မေးတယ်ကိုလူတန်းတာကပြန်အောက်မေးတယ်ပြန်ပြီးနှွေးနေတယ်ဒါတော့ဘယ်နည်းမှာပဲလူတန်းခဲ့တယ်တာနာတော့အကျိုးပြုလုပ်ငန်းတွေဆောင်ရနေခဲ့တယ်ပြီးကုသိုလ်ကောင်းမှုတွေနှစ်ကောင်းနှစ်မဲ့တွေကိုလည်းပြန်လည်းပြီးတော့ညဝေပေးတယ်ဒီဝိဒနုတိဟုတ်လားဟုတ်နော်အဲ့တော့မင်းအနုတိလေးတွေမင်းတဏ္ဍာမှာပွားဖြစ်တယ်ပေါ့မင်းပြီးပြန်လာတဲ့ဗဏ္ဏနုတိကမ္မထာနေစီပြန်ဖြစ်တယ်တနည်းဟောပဲတယ်လို့ဗဏ္ဏနုတိကမ္မထာနေရတဲ့အမြဲတမ်းပွားနေရမှာကိုယ့်ကိုယ်ပေါ့အနည်းဆုံးဘယ်လောက်ကြည့်ပွားမရမလဲမင်းငါဒီပုံစံတရားပဲစိတ်မဲ့လာလို့ပါတော့တယ်ဒီဘုကညာဘုကသူစားနေရမယ်ဘုရင်တို့ရေရွရည်နဲ့ကာထာလေးကိုတော့အမြဲတမ်းရောက်အောင်ငြုံငုံထားကြပါဒီမင်းစကနာနေဆိုင်မရတဲ့မင်းနာကမိတမ်တဘကခပိတန်ဒီအပြည့်ရှိကိုပြီးပြီးဆိုအဲ့ဒါလေးစင်ရမိကျွန်တော်ပြင်စကနာခန္ဓာ၅ပါးယူလဲနဘာလို့ဒီအနိစ္စမမြဲတယ်ဆိုတော့ဩခန္ဓာတို့ဘာလို့မမြဲပါတာစင်ရဒုက္ခစီးလေဆိုတော့ဩစင်ရတာလူချမ်းရှုံးတဲ့ကြည့်ရအနတ္တကုဝကွာတာမရှိပါလားဘာလို့မဆုံးရတူလို့မကိုဖြစ်ချင်တာဘာဖြစ်ပါလားဘာဖြစ်ချင်တာဖြစ်လို့ဒါလေဟောတမူဒီကတမူဘုရားတို့ဘာတို့ဖောက်လာပြောပြီးဘာဖြစ်နေပြန်စင်စရာတွေ့နေစင်ရရပြီးမောစရာတွေ့လို့ရလုံးစလုံးရပြန်ဒါရိပြီးကလုံးစရာတွေ့လဲတကယ်တော့မလုံးမိအောင်တတိထားဆွေးစရာကြည့်မဆွေးမိအောင်တတိထားဒါလေးကတော့ကရဏတရားဆိုတာတတိထားပေါ့နော်ဟုတ်တယ်လားရှင်းမှတူတူစရာတွေအများကြီးရှိတယ်တကယ်တော့မလို့လုံးစရာတွေအများကြီးဆုံးအောင်ပဲဆွေးစရာတွေအများကြီးချိန်ဆုံးအောင်ပဲရှင်းမှာမိမိအတွက်ခန္ဓာဘဝတွေအတွက်နော်မိမိအတွက်ကကိုယ်အတွက်ကတော့အဲ့လိုတိဘခန္ဓာဘဝတွေအကြောင်းရင်းခံပြီးတောကဖြစ်စီရသည်ပရိဒီဝဒုက္ခရောဥပါဒါဖြစ်စီရသည်အများကြီးရှိတယ်။ကိုပင်မကိုနှွန်းစိတ်ပန်းဤထွက်စီရသည်အမြဲတမ်းငိုရငိုစီရသည်လွန်စီရသည်ဆွေးစီရသည်မသိခင်စကြလေးမှာအမျိုးစုဆုံးရအောင်မယ်ဒီကဓမ္မလေးမှာခြာဝိထားတဲ့ပစ္စည်းတွေကကောင်းတဲ့ပစ္စည်းမှမဟုတ်ပဲဘူလွန်စီရကြီးပဲဟုတ်တယ်နော်ကိုဘုရားလည်းမိတယ်လေဘာဘုရားလည်းမိတယ်ဒီတယောက်ရှိတယောက်အဲ့ဒါပြန်မှန်းတယ်တယောက်ရှိတယောက်ပဲသုံးရှိသူငါးရှိငါးရောက်ပဲအဲ့ဒါရှိမှကတော့ဒါဒီကိုတည်းဟာသူတို့အစင်ပြီးပေါင်းထားလို့ဘုကိုဒုက္ခပေးမဲ့ပုဂ္ဂိုလ်တည်းပဲအစင်မပြေတဲ့ဒီမှာကိုဒုက္ခပေးမဲ့ပုဂ္ဂိုလ်တည်းစိတ်ပန်းစိတ်ဆင်းအောင်လုပ်မဲ့ကိုဆင်းအောင်လုပ်မဲ့သူတို့အကြောင်းကြီးခံပြီးတော့ကိုကဆွဲနေပြန်လာတာဘယ်လေးကိုဆွဲချအောင်ပဲသူတို့ကဆွဲချတာဘယ်လေးကိုတော်မျိုးစိတ်ပန်းကိုနှောင်းအောင်လုပ်ကိုယ်တို့စိတ်ဖြစ်အောင်ဖြစ်စီအောင်အဲဒါသာသမီးစိုးတွေ
ဒီဆိုဒီပေါင်းရဆိုးဒီနဲ့တွေ့ကြုံပြီးဆိုရင်ပို့ဖို့ကမနေ့နောက်ဘူးလားမနေ့နောက်ပါဘူးဒါရင်အများကြီးပဲနေတာတခါတော့မှနေမှာကျန်သူတွေအများကြီးပဲမေဆွေတဲ့ကျန်သူတွေကကျန်သူတွေကမေဆွေဖြစ်နေပေါင်းနေရတာကိုကပေါင်းတယ်လို့သာဆင်ပြေးနေတာမပေါင်းနိုင်ကိုမေဆောင်ထုတ်မှာပဲဟုတ်ကဲ့လားဒါဖြစ်မယ်မေဆောင်ထုတ်မှာပဲပြီးနေကန်းနေလို့သာသူတို့ကအဆင်ပြေနေမပြီးနေမကန်းနေတဲ့နေ့မှာဘာ
Pero jangan lepas kau dapat balik sih. Oh, miba ni dia benengan tu bosu dia tadi dia. Saya dah dia ada jangan jangan ni. Tolong curi solusi. Kita kaki miba tu. Baju tu le nama le. Biar biji tu, biji tu nama le. Nama le dah kamera ni jauh binar orang dia ni mana ada yang jalan mudah ni. Kalau kerana dua ni miba ni dua orang ini pemasukan di tahun lalu. Kupamalu siaro tengaro jalan yang dah ada kamera pemasukan di nale dosi dia naro naro dah deh. Lukanya tu nale dari era amui be ku amui be. Terus ini ku entar nale awak jodoh demi pesin thaya deh. Jika sekarang tinggi am lu lu orang tapi dah ku sekarang ayam ku sekarang biao ku sekarang ni biao. Terus ini amui si thali be siaro tengaro lalu si sesan deh jual deh sura deh nale deh deh. Era terus ya am tu tu kau tu jalan kiri dah. Kau tu jalan kiri. Pido tiari be siaro hoho dia nanti naro nala deh. Masukkan nale dah ku. Edo, ini ya bawa mak turut tinya tibi mana mabidi bu. Turut dia bawa dia ku lojo dia parit tibi ada. Kudu lojongan ni belakuk dah lojongan ini tibi ada. Tak kau tu mui be. Lojik mui jadi tawat jadi sabe, no? Lojik mui ya? Tawat jadi sabe, tawat jadi sabe. Ya cuci jangan belum tawat tu deh. Tanah di luar juga nak apa? Kudu dia yang aku nak apa, no? Waktu tu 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 tali di, demi di, alu, semua tarian pilihan tarian. Tapi ni balik di, oh, karena jauh ni pergi ada deh, tapi tu rina dan nato ada deh. Tapi iba ya mui beda. Iba mak iba ada, kongsi mui beda mui ya. So wisa mui lu kau deh. Oh mui ada, wisa mui lu kau deh. Kau deh no? Kau abang aku mui dia wisa kau dia ada kau dia. Tini pini dah kau kau balik. Wisa kau sudah pergi kau deh. Ini aku yang ni bangku di apa yang aku yang turut buat. Tapi kalau mikau panggil tahu siapa dulu deh lu dua orang, no? Mikau, mikau ni siapa dulu deh? Iba mikau? Tatu mikau. Iba mikau apa deh? Tatu mikau ni? Iba mikau. Okey, no? Ah, ini nama kerja apa deh? Iba, mikau semua, panggil semua, tatu semua apa? Oh, dia kaya ni. Aduh, ini mana macam ni dah biasa kaya bi, kaya ni aja. Oh, tengah hari ya, tengah hari sih malu di sih malu. Dah ini cukup satu hari. Ah, cinta nanti orang jahre dah ini buih mana bawa ni, kaku ya mana madi, pipi itu mana madi, madi hulai mana cipta ada coba tu kau ni tiup mana. Kalau jadi, ni dua hari dia kau ni tiup bantu tu, kau pipi jo. Kalau luar dia bawa ni, tiup kan abo. Oh, betul tadi ni bali, semua betahu no dari tama. Ini semua panggung semua tadi mili be, oh pelukan yang ini. Eh, kita baca oleh Jim Ane Bocah. Tadi baru biar me, tiada me, tiada ada kamera dari dia. Kau muiari dia baru biar me, sosok biar me, kau muiari baru biar me. Sosok. Kau tua tua dah lah, cerita nak kau muiari untuk orang mana? Kebela? Kau di mana yang opsi ni cerita ni di mana yang kau jauh dari kali cerita ni dalam dulu mah. Pilih aja orang ni tuan lepian oleh ber, oh kerja gue ni bahan agak dah lupa ni, amnya kiri dulu ber lupa, amnya orang lupa, ah tak kau ni jalan ber, ini orang ni tak kau jalan jantung dah ni kiri dia, orang jalan dia, amnya kiri dia kaki dulu ber dekat ni, oh dekat, dulu zirai ko, kipen dengan zirai ni, eh zirai kiri ni siapa dekat jalan, eh ni zirai kiri ni ya, ini orang ni dekat ni, amik gule, anak yang mampu, amik gule anak yang mampu, iba ni bawa, ni saya mampu ku ya, buah ni bawa. Iko mohon apa wanji bawa luji dua bayi sih mau tuan Allah di mah, oh sahaja mati boleh, mati dah terus aku tuh percaya, apa percaya? Aku tuh percaya. Macam mana aku tuh percaya? Percaya doh, meja pula kita ada depo, apa dia lah? Meja pula kita ada, zaman kita ada, meja kita ada, ada. Hei doh, hari ini percaya boleh jadi bila ngaji jenuh kampalu ya. Yes. Oh mau fokus, oh aduin doh deh, oh ni dia mau fokus ni mah, oh mah rezeki cara no. Orang lain ini urili, bapa bapa so ini dah wah, ini urili mah, umur kau yang baru utar eh, tapi di pangkat sini jadi utar, apa kau yang utar no,
ဖူးပြီးတော့အဲ့ဒီဥတွေပါဖြစ်လာတယ်တစိစိကြတန်းလာနေတာပဲနော်အဲ့ဒီဥပွဲတောင်မဲ့အဲ့ဒီလေးတွေမကြံဘူးလားကြံရှိလိုက်တယ်အဲ့ဒီလိုပဲဘယ်ပလအဲ့ဒီလိုပဲဥမမခွင့်ဥအသိန်းတို့တယ်မိမိတန်တန်းထဲမှာခဲငငယ်လေးကပဲခလေးပဲငယ်ခရွေလိမ္မာမကြီးကြီးကလိမ္မာပြီခလေးအရွယ်လိမ္မာမကြီးကြီးကလိမ္မာပြီမလိမ္မာပြီးထောင်ဆုံးကြလေကောင်းမှုတည်ခလေးတို့နေပြီတည်စေတော့စိတ်စောဟောကံတော်ဆရာတော်ကြီးမိန့်တော်မူတဲ့စကားလုံးလေးကလေးရွယ်လိမ္မာမကြီးတကလိမ္မာရတဲ့ကလေးရွယ်တော့မလိမ္မာဘူးကြီးမလိမ္မာဘူးတဲ့ဟုတ်တယ်နော်အဲ့တော့မလိမ္မာပြီးထောင်ဆုံးတည်ကောင်းမှုမတည်တဲ့မလိမ္မာတဲ့ပုဂ္ဂိုလ်ကြီးစူးစိလောက်ပြီဆိုလို့ကြီးကောင်းမှုမရတော့ကောင်းမှုဖြစ်တော့တယ်ကလေးတို့နေပြီတည်စေတော့စိတ်စောတဲ့အဲ့ဒီခရီးတွေတီးဖို့အတွက်စိတ်ဆုံးကြွတင်းပြီးစောစောစီစီပါလှူထားပါလေ။ပြင်နေထားပါ၊သင်ထားပြီပါ၊သင်နှန်းနေပြီထားပါ။ဟုတ်တယ်နော်။သူတို့လေးတွေအတွက်ကိုတရားဓမ္မတွေကကြွတင်းအကောင်းဆုံးအနာဂတ်ကောင်းစားဖို့အတွက်ပြည့်စုံမှမအသုံးပြုထားရမယ်မို့လား။မှန်ပါတယ်။ဒါကြောင့်မလို့ဒီဘုန်းကြီးတို့ရောတရားဓမ္မတွေလူကြီးမတို့လူငယ်မလူလည်းမဆုံးဘူး။ကမ္မထန်အားထုတ်တယ်ဆိုတာပြည့်ပြည့်နေတာနော်။ဘာကိုပြည့်ပြည့်နေတာ?စိတ်ကို။စိတ်ပိုင်းဆိုင်ရာပြည့်ပြည့်နေတာ။ဒါစိတ်ပိုင်းဆိုင်ရာကိုပြည့်ပြည့်ထားပြီဆိုရင်ကိုယ်ပိုင်းဆိုင်ရာလည်းပါဖြစ်တယ်။သူမြင်မိတာဖြစ်တယ်။သူ့ပိုင်းဆိုင်ရာကိုလည်းပဲသူမြင်မိတာဖြစ်နေတယ်။ကိုလို့စိတ်သုံးပါးလို့ပါဖြစ်နေတယ်။သူမြင်မိတာလုံုံပြီးဖြစ်နေတယ်။ဟုတ်တယ်နော်။ဒီကဘာကိုဆုံးမဖို့ဖြစ်တယ်။စိတ်ကိုဆုံးမဖို့။ဒါကစိတ်ဉာဏ်ဤတော်ဤဤလောကအဲ့ဒီကာယကံဝစီကံမနောကံကံသုံးပါးထဲမှာဘယ်ကံဒီအပြည့်ကြီးဆုံးမနောကံမနောကံပေါ့။ပါတယ်လေ။မနောကံနော်။ဒါဆိုရင်အဲ့ဒီမနောကံလုံးလုံးသွားပြီဆိုရင်ကာယကံဝစီကံအော်တိုမက်တစ်လုံုံပိတာဖြစ်တယ်။လုံုံပိတာဖြစ်တယ်နော်။ဒါကစိတ်ပိုင်းဆိုင်ရာနူးညံ့သိမ့်ဝင်လာပြီဆိုရင်ရုပ်ပိုင်းဆိုင်ရာကလည်းလုံလုံနူးညံ့လာတယ်။စိတ်ကကြည့်ပါလား။ကမ္မထံအာယုနဲ့ပြည့်ထိမှန်မှန်စိတ်ရည်ရသိမ့်ဝင်နေတယ်။သိမ့်ဝင်ပြီစိတ်ပသိမ့်ဝင်ပြီဆိုရင်ထချင်တာလေးကတည်းကထချင်တဲ့စိတ်ရည်ရသတိတိမ့်စင်။ထချင်တဲ့ပြည့်ထချင်တဲ့ထတဲ့ထတဲ့ရတဲ့ရတဲ့ရပြည့်ပြတ်သွားတယ်။မတ်တဲ့ရပြည့်ရတဲ့ကလည်းအော်ရတဲ့မမလေးဖြစ်တော့ပြီရတဲ့ရတဲ့ရတဲ့ဟောကိုရင်လို့ကြီးကိုရင်နဲ့ကိုရည်တယ်ကိုရည်တယ်ကိုရည်တယ်လက်ခန္ဓာတကုလုံးကိုရည်တယ်ခါမကိုရည်ပြီးတော့မှကြွားရင်နဲ့ကြွားတယ်လှမ်းရင်နဲ့လှမ်းတယ်ခြိုက်နဲ့ခြိုက်တယ်အထိတယ်တိတယ်အဲ့လိုကြွားရင်နဲ့ကြွားတာလေးဒီလှမ်းရင်နဲ့လှမ်းတာကြွားရင်နဲ့စီကြွားတကမရှိတော့ဘူးလှမ်းရင်နဲ့စီလှမ်းတကမရှိတော့ခြိုက်နဲ့ခြိုက်တကမရှိတော့ဘူးကြွားသည်ပြလှမ်းသည်ပြခြိုက်သည်ပြထိသည်ပြတင်းရင်နဲ့ဖြစ်ဖြစ်နာမြင်လာလိမ့်မယ်ကြွားတကတခါနဲ့ကြွားတယ်ကြွားတယ်ကြွားတယ်သုံးချက်ခြိုက်တကလည်းခြိုက်တယ်ခြိုက်တယ်သုံးချက်ထိတယ်ထိတယ်သုံးချက်ဩဒါဟုတ်ကြွားတယ်ကြွားတယ်ကြွားတယ်သုံးချက်လန်းတယ်လန်းတယ်လန်းတယ်သုံးချက်ရှားတယ်ရှားတယ်ရှားတယ်သုံးချက်ထိတယ်ထိတယ်အဲ့ဒါလိုကြွားနေတာလေးတွေလန်းနေတာလေးတွေရှားသွားတာထိတာထိတာလေးအိုးတင်းဝိနူးညံ့သောအာရုံလေးတွေရှိတကမိမိခြေထောက်တော်မှာအောက်ကိုမထိတလို့ထိတလို့ဖြစ်နေတဲ့အခါကျမိတိတော်မှုပြီးတော့လေအာတမကြီးအချိန်ရရပြီးတော့အိုးစိတ်ထဲမှာနေရတာအေးငြင်းနေတာမချမ်းသာနေတာပဲအိုးဘယ်လိုချမ်းသာမှာဒီနေရထိုင်ရတာတရားသိတဲ့နေရနေရတော့နော်တယောက်တည်းဖြစ်နေရတယ်ဘယ်လိုနေရနေရစိတ်ထဲမှာလေတယောက်ထဲနေရလေပူကောင်းနေပဲတယောက်ထဲနေရလေပူကောင်းနေအောင်ဆိုရင်တော့စကားပြောရသေးတယ်ဟုတ်တယ်နော်တယောက်ထဲဆိုပါလေတရားနေအောင်ဆိုရင်မတရားဟောစကားမဟုတ်မတရားဟုတ်တယ်လားတယောက်ဆိုအပယ်လားသူ့အပေါ်မကောင်းတော့ဘူးဟုတ်တယ်လားဟောအတင်းပြောပြီကိုဟိုတော့ဒီကြောင့်ပြောပြီကိုခေါင်းကြီးဆိုင်ပြောပြီကိုဟုတ်ကဲ့လားဒါဆိုရင်ဘယ်လိုနေရကြိုးစားမလဲဧကောဓမ္မစရိယထာဘုရားကဧကောဓမ္မတယောက်တည်းကျင့်တဲ့ခြင်းကိုစရိယကျင့်သုံးရ၏တယောက်တည်းနေနေတဲ့ခြင်းကိုကျင့်ရမယ်တယောက်တည်းပြည့်အောင်မှုလို့ဘုံလို့ရမယ်ယဟန်တော်တို့လေယဟန်တော်တို့ဒီပရိဒီလို့လို့ပါတယ်ပရိဒီလို့ပြီးတော့ချင်းပฏิပတ်ဒီလို့ကိုကမထမ်းကြောင်းလေးဝင်ပြီးတော့ကိရိသာတွေကင်းညာအလုပ်တွေလုပ်ဒါဆိုဒီကပြောခဲ့ပြီးဘယ်လိုနေရလဲဘယ်လိုနေခြင်းလဲတရားနဲ့နေလေးရှိတဲ့ပုဂ္ဂိုလ်အဲ့ဒါပြောရဲနော်ဟောတော့ပြီပြီတနေ့ကသဗ္ဗေကြံသေယုံနဲ့ပါတယ်အဲဒီပုဂ္ဂိုလ်ကပရိယတိပရိဒီအတိနဲ့ညီလို့ရှိတဲ့ပုဂ္ဂိုလ်သာဖြစ်တယ်တရားနေရင်ပြည်လို့ရှိတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့နော်နားလည်ပြီနော်ဓမ္မဝိဟာရတုတ္တမဟောတာပြီးတယ်လေအော်တရားနေရင်လည်းရှိတဲ့ပုဂ္ဂိုလ်ဆိုတာတဲ့ပရိယတိဓမ္မလေးဟုတ်တယ်နှလုံးသွင်းပြီးတော့စိတ်ရင်းတဲ့နေရာလေးကိုရှင်းကပ်ပြီးတော့ကိလေသာတွေချုပ်ငြိမ်းရုပ်သိမ်းနဲ့အကျင့်လေးကိုနေပါတဲ့အဲ့ဒါပုဂ္ဂိုလ်ဟာဘယ်လိုနေတဲ့ပုဂ္ဂိုလ်တွေလဲတရားနဲ့နေလေးရှိတဲ့ပုဂ္ဂိုလ်ပဲတရားမလို့ပရိယတိတို့ပြုနေမယ်လို့ဉာဏ်နေနေဆိုရင်အဲ့ဒါပြောတာပฏิပတိလို့ပြောလို့နောက်တောင်းသားဘဝပဲရှိသေးတယ်နောက်တော့ပြင်ပြအကျိုးစားဦးရှင်သာတိမတိအောင်ဆုံးမနိုင်နေလေ
Kalau dia ada macam dekat ramai beriati siapa yang kau lihat ada kau ni, ini lagi balu yang kami. Cina kami cuma kiri yang aku, macam mana dia cuma dia ni. Oh besar cuma pion ni dek, suri dek, tiga, ada yang dengan dia cuma dia aku. Kau ni lah, padi bacaan dia. Siapa yang kau dah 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 putra dia memang ada sih ni, ada dengan dia bacaan dia, dengan dia mau dia, dengan dia siapa dek, dengan dia ke apa ramai dia guna. Pinjaman itu boleh, karena aku faham ini kira pinjaman. Jauh kelas ibu saya, jauh pun saya hari, tengah malam, nampak saya tengah malam. Jauh tenan, peramat datang tu, bawa tu pinjaman mian kira pinjaman. Hari jauh dia pun, pinjaman pinjaman dekat aku mian kira pinjaman. Nanti jalan pinjaman pinjaman mian kira pinjaman. Jauh pun bawa, beri nak bawa lagi. Pinjaman dekat aku, ikhana ngapu, telungi, terbaji, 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 Adik yuri yuri anis satu kanan dalam miam eh, wira nadi anis satu kanan dalam miam eh, tinjik kanan dulu anis satu kanan dalam miam eh, tinggal eh kanan dulu anis satu kanan dalam miam eh, wira nyek kanan dulu anis satu kanan dalam miam eh, cungu sih, batu ida ya anis satu kanan dalam miam eh, tizor tadi tizor aja kulai anis satu kanan dalam miam eh, abor aja kulai anis satu kanan dalam miam eh, wajod aja kulai anis satu kanan dalam miam eh, dan jadi bawa terlunjing terlunjing topi dalam mina putih. Nah, lebih no. Di tempat ini cina lembu gua belu belu ni ane tauji tauji, ni ane tauji dah sih mak, kurun tuh dah, betul betul dah. Entah betul betul dah, bisu yang tuji, bisu dunia, bisu no, doka mah, doka ni ni adik ini, mah bawa bawa lah. Siapa macam ni lembu ini agak surali ya, lembu ini agak penenai ye mah, tatau je. Kurenai juga ni no, kurenai dah tu mih juga ni jadi mau. Tuah, apa ni ni ada canggung tua lagi. Jangan buat lagi sih, jangan buat kerja itu. Jangan buat lagi tiaw ni. Kopi ni ada tuan ni pun ada sih. Jangan kan ni tengah ramai ni ni saya. Kalau tengah ramai ni, wuih ni jangan lewe. Tengah ramai jauh tu, tangguh dah sih. Tengah ramai tu tu lu pergi kaisar mana ni kalau. Ada sih tak mana? Muka di di ni. Ada dia macam tu. No, curi ni pun ada ni ya. Cobi balut saya. Biasanya apa mana? Ini doh, yang ada macam cara macam ni, sebab saya hari ini buat, mereka yang jadi buat buat tu, betul semua mereka tu je ni yang. Biasa, biasa semua, biasa semua kan, macam dah mana ni ada buat, macam ni awak, sahaja balik, oh, ada macam dah mana ni ada, macam ni awak sahaja balik sulit kerja gua, hari itu baru ni yang macam ni pi tadi le, kaya kena pada biro, macam ni pi tadi. Wajib itu tema kita wajib kan? Budi mian kita tu. Sini apa di aku tu kita tu. Nale bi no. Ini apa ya sih semua awal ada tema. Tapi bapa dah agerana. Kudalah tu pada mana. Tasi dan priyo dah mana. Idang bodan ada mana. Awal apa ni mak? Aku lu lagu ni. Labi lagu ni dah apa ya sih? Ubu buana api rumah jadi tengah di jalan ramai media. Tapi kak, sengaja dah jadi, ubu warna biru, ubu biru ada. Ini cuma mesra biasa sih. Yang hampir tadi, tahun sih, tahun sih, beri tadi. Hello, makau nak aku tu kan belum jadi. Pali lu pergi dong, tapa bapa tak akarana, perlu deh. Kau sekarang aku pergi. Makau nak mana ni apa, mana belum ni? Jadi tuh kau ni kau kaya ni, no? Hola, nale dan dalu si, nataun luai mesui no, biasa ni segala ni ma, tapa papa dah agarna, makau ni aku tu mana ni bama, malup si awak sangat jaga, kaya kali tahun yang lagi sui na, makau aku tu sudah tu bawa ni, jangan dah na biasa suruh me, hongdeng bule biasa suruh me sui, tadi thalai. Mawazikan ni pi dalam eh tadi thalai, sejauh mana suju sese pi ni bi, menolak seko palu bi, semua lai, elok semua ni daya no, semua ni daya ni ni licik ni pokok, tajam, entahlah makau ni aku tu cengeng dan ni boleh miku kaya kali, tangan wazikan tangan menolak dan tangan mesui, elok kali agak kau juga suju lah. Sudu ko pilih tu, saya kan perlu kan? Cangjing, cangjing balik. Besi bawa balik, cangjing. Tangan ada cangkung mah, tenang tetap balik mah, cangjing balik.
တခြင်းတခါဆုံးမလိုက်ကြနဲ့တတန်လို့တသက်လို့တတန်တရားလို့ပဲကြီးအမှုတရားကိုရတယ်နော်ဟုတ်ကဲ့လားပစ္စတိပိကဆိုမတရားငါးနဲ့အရွယ်မှာရဟန္တာဖြစ်တာရှိဖယ်ရတယ်လက်ထက်တော့ငါးနဲ့မှာရဟန္တာဖြစ်ပေါ့ချင်တာဘယ်လိုဒီပါရမီလက်တွေကောင်းလဲတိဋ္ဌာသမီးတို့ပောပကသမီးတို့တကိစ္စသမီးတို့အာခုနှစ်နဲ့အရွယ်ဒီမှာရဟန္တာဖြစ်တယ်နော်ဟုတ်ကဲ့လားပါရမီလက်ခံနေဘယ်လိုကောင်းလဲကြည့်အတိပါရင်ဖြစ်နေတယ်ခုနှစ်ရွေးရရန်နဲ့ဖြစ်တော့စာအပင်းနဲ့ခေါင်းရံမှာကြွလိုက်ရတယ်သူကရှိစရာကောင်းလဲလေးစားစရာကောင်းလဲကြည့်စမ်းဘာဘွားဘာဒီပါလာတယ်ပါရမီတက်တယ်ကိုပါရမီဆိုတဲ့ဒကာရမကြီးပြေးဝယ်လို့ရတာတော့မဟုတ်ဘူးနော်ဖြစ်ယူခဲ့တာမရမရှိမအောင်မီမရှိဖြစ်ကျင်လာတဲ့ဒကာရမကြီးအခုပါရမီဖြစ်ခဲ့တဲ့ယောဂီတို့အနေတိခမဇွဲတိတိမဝိရဏလိတိခံမဒီဝိရဏဒီဒုက္ခဝေနောတိခံမိမလှုပ်နဲ့မွှေ့နဲ့ဒီဝိရဏတိခံရင်းမယ်နေအောင်ထူးစားပြီဘာလို့ခိုင်းနေတာခန္ဒီပါရင်ဖိတ်ခိုင်းနေတာနားလည်ပြီနော်ဒီရှိမှဒီဝိရဏကိုနေနေထားရင်နေမကောင်းဖြစ်တဲ့ခါလည်းပဲအောငါတရားအာထုစဉ်ကဒီဝိရဏလိဖိတ်ခိုင်းပါလားအော်အဲ့တော့ခတ်တဲ့ခတ်ဒီဒီခတ်မှမလေးငါတရားမှတ်နေခဲ့အခုလည်းငါမှတ်လိုက်မယ်ပေါ်လေးနဲ့မငြင်းငြင်းပါပဲအင်းအင်းလို့မအော်ပါဘဲနဲ့ဟောတရားမှတ်ခဲ့တာလေးကိုအားထုတ်နှလုံးသွင်းတော့ဝိရဏရဲ့အပြုတ်တိုင်နေခဲ့တာလေးကိုကြည့်ပြီးတော့အော်ငါပြုတ်တိုင်နေတယ်အဲဒီအဖော်ရပ်ပေါ်ငင်းအဝိနာလက္ခဏာကိုကြည့်ပြီးတော့ကဲအဖော်ဒီတရားဖြစ်နေတယ်ဒီမကောင်းဖြစ်တဲ့အခါယောဂဝိနာဖြစ်တဲ့အခါမှာတခါတည်းဆေးရုံမှလူတယောက်တည်းဖြစ်နေတယ်ဘာလဲမသိသမီးနဲ့ပေါင်းရင်းနဲ့မရှိဘူးဘာလဲမလားဒီလိုမလားဟောဟိုတယောက်တည်းဟိုမှာဟိုသူ့ဟိုလူမှာဟိုလူကိစ္စဒီလူမှာဒီကိစ္စကိစ္စတွေများတယောက်တည်းဖြစ်နေများရောအဲဒီချိန်မှာအငဲ့တယ်ပုထုဇဉ်တစ်ပတ်ပေါ့အငဲ့တယ်တရားဒီမရှိဘူးအငဲ့တယ်။ကဲကျူတင်ပြင်ဆင်ထားမယ်ဆိုရင်အဲ့ဒီရှိမှအငဲ့စားရှိလား။ရှိပါဘူး။ဒါလေးလည်းရှိမှာ။တရားရှိပါဘူး။ဘိုးအဖော်ရနေတယ်။တရားဖော်နေတယ်။ဒီလူကြီးလိုင်းတောင်းမှပဲအခုတို့ဖြစ်နေတယ်။ချုပ်သေးတယ်။ဟိုသူလားစကားပြောနေကောင်းလားလို့စကားပြောအင်းခံအောင်မယ်။ကိုအမတ်တွေဖြစ်သေးတယ်။ကိုကုတ်အမတ်တွေဖြစ်သေးတယ်။ဟုတ်တယ်လား။တရားသမားကတယောက်ထဲနေရလေပုံပေါ်လေ။နေမကောင်းဖြစ်လာလေလေတရားရှိတဲ့ပုံကနေမကောင်းရှိတာနေလို့သိကောင်းလာတယ်။ဒီလိုနဲ့လိုမကောင်းဘူးဆိုရင်ဒီတရားရှိထတဲ့ပုဂ္ဂိုလ်ဟာပုံနေလို့တဆင်ပြလာတယ်။ဦးနေရတဲ့အလိုလိုခန္ဓာကိုယ်ရဲ့လူနေမကောင်းယောဂတခုဖြစ်နေပြီနေမကောင်းတခုဖြစ်နေပြီဖြားလို့တော့တော့တခုဖြစ်နေပြီ။အင်းပြမနုံးနေပြီယောဂတခုဖြစ်နေပြီဆိုရင်အလိုလိုနေရထင်ရတာတယောက်တည်းအမှတ်လေးနဲ့အလိုချင်းချင်းတသားဖြစ်နေ။အဲ့ဒီဝေဒနာလက္ခဏာလေးကိုကြည့်ပြီးတော့ထိုင်နေသေးထိုင်နေသေးမထိုင်ကုန်လို့မထိုင်ဘူးထိုင်လို့ရောထိုင်လို့မထိုင်ဘူးလည်းထိုင်နေပြန်တော့လည်းအမှတ်ကလေးနဲ့အမရီအားရှိတဲ့ပုံပေါ်တရားနဲ့ထင်တာထပ်ပြီးနာကြည်စမ်းပါဦး။ရတာကိုရှိတယ်။ထဏလေးအိဒိယကအရသာရှိတာလေးထထပဲနာလေးလေးအိဒိယအရသာရှိနေလိမ့်မယ်။ကိုဂရင်းနဲ့တရားလေးဆိုတော့ပုံကောင်းသေးတယ်။ကိုစရနဲ့တက်တယ်ဇကိုနဲ့ကိုတက်တက်တက်ခက်တက်ဆန်ကလေးဖြစ်သွားတရားလေးတွေ။အဲဒီတော့မြင်တဲ့နယ်မှာဒီတရားသီလေးတွေရတရားမှလို့အဖမတက်တဲ့အမြဲတမ်းရှိနေဖို့မကောင်းဘူး။မကောင်းပါဘူးခင်ဗျာ။ကိုလုပ်နေနော်။ဘာလို့လုပ်တယ်။ကိုလုပ်ပါမိမိအလိုကိုပဲလို့ဘုန်းကြီးတို့ဘုရားတရားဓမ္မတွေဘုရားဒီဖယားရှင်အဆုံးအမဖြစ်တဲ့အတိအဉဏ်တို့ကိုရတော့အောင်မကြင့်မကြံမအားမထုတ်မိလို့ဘုန်းကြီးတို့ဘုရားတရားဓမ္မတွေဘုရားကြည်စမ်းတာတဝဲဝဲလေးနဲ့မဖြစ်ဘူးဒုက္ခတွေနဲ့ဟဲ့နီယာလားသမုဒိယဒုက္ခဒုက္ခသမုဒိယသမုဒိယဒါပဲရှိတယ်ကြည်စမ်းဘလို့ကြောက်စရာကောင်းတယ်ရှိမှအများကြီးတွေ့ရအောင်ပါအဲ့ဒါတော့တော့ကြောင်းဝါကြီးရှိမှဒီစင်မကကြည့်တွေ့ရအောင်ပါပဲအမျိုးစုံဆုံးရအောင်ပါပဲကြည်သာဒီပန်းစက်ကိုလုံးစီရလေလောကရာကြီးနဲ့အမျိုးစုံအောင်မယ်ပြီးတော့ဘယ်ချိန်မှဘယ်ယောဂကြီးတို့ဆိုက်လာမယ်ဆိုဘယ်သူမှမသိနိုင်ဘူးဟုတ်တယ်နော်ယောဂကြီးတို့တိုင်းနေဝင်လိုက်ပြီဆိုရင်ဘယ်သူမှလည်းမကန်နိုင်ဘူးကိုယ်ချောက်တဲ့ခံမရောနောက်ဆုံးမှအဲ့ဒီယောဂကြီးကဘယ်တော့ဒီတဲတန်ဖြစ်လာမှမသိသေးဘူးအရာဝရမှာဘုံဘူးလဲအောင်ဖြစ်လာအောင်မယ်လှဲ့လို့မရရွှေ့လို့မရအောင်ဖြစ်လာအောင်မယ်ယောဂကနစ်စလာမယ်ဘုဘတ်ကရွှေ့လို့မရတော့ဘူးအင်းအားတွေမရှိတော့ဘူးအားတွေမရှိလို့လုပ်လို့မရတော့ဘူးကဲဘယ်တော့ဆိုးရတယ်ကြီးချုပ်ပုပ်ကိုဒီမဲ့တော့အရေးကြီးချက်သွားတာတခါလေသူတို့ထွက်သွားတာအသားကြီးကနေရပြီးပူလိုက်တာခန္ဓာတော်ကိုကြောက်ရရတခါနေပြန်ပုံတဲ့ပုဂ္ဂိုလ်ကိုချုပ်လို့ဆိုဘာမှမကြည့်တော့ဘူးစိတ်သာမျောတတိယရှိနေပါရဲ့ဘာမှလည်းခန္ဓာကိုယ်ကြီးပေါ်မှာခန္ဓာရဲ့မရှိတော့ဘူးခန္ဓာထုံပြီးတော့ဖောက်မနေတာကိုလှုပ်ရှင်တို့လို့မြင်သွားရှင်သွားလို့မြင်ရှိတော်ကြီးထမ်းလို့မနိုင်တော့ဘူး
Siapa itu mana? Karena itu halu mana lalu? Ini lihat dua belas jadi lalu yang ini dia ini kuku mana lalu? Siapa siapa? Jalan ini dia ini yang sini sini yang ini mereka ramai. Orang bodoh tu bodoh lah. Orang bodoh tu yang bodoh tu kuku mana lalu? Lupa halu mana lalu? Ayuh maluri ngalah bekerja sama luja sama oh nabi dah yuja sama oh bagi bila pasal kau belu yang ini ada dia bo pasal kau belu amat cinta bosui kau tuh jadi cerita si bila cerita dah boleh cerita balu si ni nyalu si ni pasal kau belu bila pada zaman ngah wadu wadu si ni wada wada si ni pasal kau belu bila hari kongkang pesi tapi si ma yesen ya me kini ya hot ya na alu dekara malaysia macam tu juga ane lah mian jila yang baru eh si mian kini macam tu dia bawa aku kau suruh piang si mana yang ane bina dia yang adu dia sura tu dia bisu ni dah tu dia bisu mati ke tidak buat tu tidak buat tu si mana ane kau tidak buat tu adi kau tidak buat tu oh tu dia bila baru ni dah Betul semua ni nih. Biar je semua ni bibi ni dah dekat ramai. Nampak ni bau bibi ni dah mien. Sebab siapa tu? Tiada lah bos. Sebab siapa nunya di mana kau muiya ulai sangat lah. No muiya le tiada lah. Sekarang ini tiada mak bau piang. Sekarang bau itu mak ni ni tu katu tu lipa piang. Tiada lo. Sekarang kau tu ada segelung ah. Jadi awak mesui anama. Tiada mak dia bawa tu tu. Anda sini nih. Sunsani dah si malik kuat pergi nanti sekarang cai membayar. Pergi tu duduk baku nak aman nanti sahaja baku di sini dah. Alang dia dah balik surat. Entah tu duduk sekarang pergi pergi tu je tu aman pergi kau ni. Jadi dia tu ni yang masuk buat di thaya. Pergi tu duduk hari dia aman dia kau pergi jalan pergi lagi suri. Untuk dia aku tamat thaya tu. Pesi thaya tu. Kau dia atau dia yang ramai suri duduk baku ada pesi kali ni. Kau atur lekam tu, tu bawa pesi lima nama. Baru pesi kaya dale. Kau atur tu bawa pesi taru. Tu bawa nama lekam Huan itu dah cai. Adalah cuci cuci, dah cuci ini call kaya nara, Huan di kaya nara. Tiap mana bawa mana kau ni lema, Huan kaya dah kaya nara. Kek apa dia dia tuan kau jauh. Kau dia atur lekam le, tu bawa air ulah lupa lima. Nampi lapi lima. Anoche belu sih. Sesuatu macam tu, kau akan jumpi. Atau mereka buat awal di mesir tak pukul pola lima. Tanya ayah saya mah, banyak kan? Lusura tu dua jumpi dah dead. Betul macam tu? Kau buat apa kan? Kau tanya. Kau buat apa kan? Kau kau si kau ber siapa? Betul macam si. Berapa kau mah jumpi lumia aku tu? Nampak apa ada? Pola sura, nanti betul dia cuma ni. Siapa ni ya? So ini kasih ni, sama dia mah ini dah, dah bukan lagi dia apa. So nanti dia ada yang ini mah si sejuk ni, puna dia beli, puna ini dia tembak dah ni. So ini mah ini, cuma dua orang, tu dua ini mah kain sejuk ni ni ada, ini kan ni ada, tinggal balu. Ada lo, so nanti cah cah ni tu ni ini, hei kawali ngagali, aku tu le sejauh buat dua ngah, ini curi dah. Jenis biasa ini aku tu, okay? Aku tu baru deh, jenis biasa deh. Oh, lihat lah. Oh, puni ya, puna sudah mula milih aji dah bo. Kekal mau aji deh. Nih milih macam ngan luji juga mau papa lagi deh. Pada aji deh. Ahmad ni aman apa? Nih cuma dia seni ciri lah. Kau dah tahu, bapa puna ini kenal si biasa apa? Pada yang ni dia pukul ini cara mana? Cuma binjal, umur ni dia mati yang atuh yang lah. Ubu samara, nari betul sih ma. Nari betul ubi dah kerja, tapi hulu asuh ini. Ubu ni tu belum membeli aku. Aku ubu sering dia sama. Oh, sering dia sih siapa ni, nanti hari atau entah lupa kain lor. Keh, siapa malu dia buku dia ka? Kau ya sendiri kini ka? Kau cara, nari dia macam mana? Kau macam apa ni ka? Kau ni sih tera mana na uzung bisa dipungu. Tapa kawi usu nyadi niti usu kesedari, nuala udah bayi asyikah, piang piang mama dualu sih ni deh, naga nuali dia le piang duala beri, si la nuan di kau sah nuaji ka, kui kau duai nade nuali ka le, kui kau le deh deh, nale bi no,
ตาตมิโลติปะตุโกอาศีเนจิมีบาติมีบาติยะอกุ่ยก่องนี่ตาตมินี่แหละกุ่ยก่องเตมีบาติยะผ่องมันนี่ตาตมิดิผ่องมันเตเอาเถอะนะเปียวเมษาพญาจีนน่ะชีซองนัวลองผ่องๆลาดอนอกกว่านัวลองผ่องๆไล่อีชีซองนัวลองก่องๆลาดอนอกกว่านัวลองก่องๆไล่อีกวยโรเตญาติบินทวีตาเรตุราก่องนี่ ตุรากองฉันตาเจวาจาลาจากองตุรากองรู้ทีตุรุเอ็มยอชิยะเรจอมมาลีตองมาสุตอดาบาติชาจาบาติจอมมาลีนี่ตอดาบาติชาล่ะใครสิบานาจายะลุเมษวาพยาจั่วลาเรเมษวาพยาซูมาเตยะวนายะเรยะนาจิติเอกันตาวกามาตาวกามะทีเมจั่วลาเรเตยะนี่ฮอลุเตยะนี่นาเตยะนี่จะกงจาบีแกตุรุก็จ้องอีกคําคู่ตุรีผิดแล้วลุ ไงจอมลีเนี่ยจอมลีจอมมาลีเนี่ยอีพอพูดเนี่ยปกติอย่างนี้ตรุอศีตะเกยมาตะบะเบญญะมาไม่ต้องพูดเลยบะตุซี้ยงซี้ยงไม่ต้องพูดเลยบาละปัสสานีเมี้ยๆปี้ๆไม่ต้องพูดเลยจีสุติญาณเราตุจีสุกูจีสุเข้าเลยเนาะเอ้อตะลุมิมิเนี่ยอศีตะเกยนูก็เตียนฮะชื่อแต่ด้วยตาจ้องตรุจ้องยิ้มคันมีกูได้บ่ผิดล่ะเนี่ยเตียนฮะได้ชื่อล่ะเนี่ยปู่หน้าสู่แต่จอมมาลีก็